ဂလိုးလွတ်ကိုရစေဖို့ဂလိုးစီတဲ့စပလေးလေးအရင်ဆုံးအသုံးပြုပါမယ်မျက်နှာထဲကိုစိတ်ဝင်တဲ့အထိစောင်းပြီးမှနောက်ထပ်တစ်ဆင့်ကိုလင်းရပါမယ် moisturizer ကို primer ရောပါတဲ့ Embrace က primer လေးကိုအသုံးပြုပါမယ်သူ့ကိုအသုံးပြုလိုက်ပြီဆိုရင်နောက်ထပ် primer တစ်ဆင့်ကလိမ့်စီရမလို့တော့ပါဘူး daily makeup လို့မှာ budget စိတ်အနေနဲ့အသုံးပြုခြင်းနဲ့ဆိုရင်ဒီ product လေးကတအားအဆင်ပြေပါတယ်မျက်ကွင်းညိုတဲ့နေရာလေးတွေကို color corrector လေးသုံးပါမယ်ဒါမှ foundation လိမ့်တဲ့အခါကျရင်မျက်ကွင်းညိုတာလေးကဖုံးသွားမှာဖြစ်ပါတယ် color corrector ကို peach color လေးအသုံးပြုထားပါတယ်ဂလိုးလွတ်ကိုရချင်လို့ MAC ကကာလာချက်ကလေးကိုအသုံးပြုပြီးတော့လိမ့်ပါမယ် foundation လေးကို brush လေးနဲ့ပါပါလေးယူပြီးတော့ပဲ blend ပါမယ်ကွန်ဆယ်လာလေးကိုမျက်ကွင်းနေရာနဲ့ bright ဖြစ်ချင်တဲ့နေရာလေးတွေကိုနည်းနည်းစီပဲထည့်ပါမယ်ပပကြည်ကြည်လေးနဲ့ glow look ကိုပြင်မာဖြစ်တဲ့အတွက်ကွန်ဆယ်လာလေးကိုနည်းနည်းချင်းစီပဲအသုံးပြုထားပါတယ်ပါးနီကိုဒီကာလာလေးနှစ်ယောင်ဆက်ပြီးတော့သုံးပါမယ်ပါးနီကိုဂလိုးလွတ်နဲ့လိုက်ဖက်တဲ့စမ်းပန်းပုံစံမျိုးလေးခြေပါမယ်eyeshadow ကိုလည်းပါးနီသုံးတဲ့ကာလာလေးပဲခြေပါမယ်CD ကအယောင်မပါတဲ့တူဝေးလေးကိုအသုံးပြုပါမယ်။သူကမိတ်ကပ်သားကိုတိတ်တိတ်ကလေးနဲ့ glow look ကိုရအောင်လုပ်ပေးတဲ့အတွက်အသုံးပြုရခြင်းဖြစ်ပါတယ်။မျက်နှာပေါ်မှာမိတ်ကပ်သားကတဏီကုံကြာရှည်ခံဖို့အတွက် CD တူဝေးလေးကိုအသုံးပြုပါမယ်။ face contour ကိုပါပါလေးပဲချချင်တာဖြစ်တဲ့အတွက်တူဝေးတိုက်ကလေးကိုပဲအသုံးပြုပါမယ် natural ဆန်တဲ့ပုံစံမျိုးရအောင်လို့ပါနာတန်လေးကိုလည်းပါပါလေးပဲကွန်ထရိုးချပါမယ်အိုင်ဘရိုလေးကို natural ဆန်တဲ့အရောင်ဖြစ်တဲ့ကြံရည်ရောင်လေးကိုပဲအသုံးပြုပါမယ် brush လေးနဲ့ blend တဲ့အခါကျရင်ဖွားဖွားလေးပဲ blend ပေးပါပါပါလေးပဲချေမှာမဟုတ်လို့ပါနော်
eyebrow mascara တွေကိုကိတ်သစိတ်ကအသုံးပြုပါမယ်eyeshadow ကိုပို့ပြီးတော့ glow look ဘက်ကိုရောက်စေဖို့ပန်းရောင် glitter stick လေးကိုအသုံးပြုပါမယ်မျက်လုံးအောက်ကိုလည်းနည်းနည်းချင်းစီထည့်ပါမယ် eyeliner ကို Maybelline က waterproof ဖြစ်တဲ့ pencil လေးပဲအသုံးပြုပါမယ်natural ဆန်တဲ့ဘက်ကိုသွားချင်တာဖြစ်လို့ Maybelline ကဘောလုံးပါပြီးတော့မျက်တောင်ရှည်တဲ့ပပလေးနဲ့ရှည်တဲ့ပုံစံဖြစ်တဲ့ mascara ကိုအသုံးပြုပါမယ်မျက်ခွန်အရှိဘက်ချမ်းကိုပန်းရောင် highlight လေးနည်းနည်းထည့်ပါမယ်စီတီဟာပါနီကာလာလေးကိုနည်းနည်းလေးပုတ်ပါမယ်တကယ်လို့ကိုကပါနီကိုနှာခေါင်းနေရာနာမထည့်ချင်ဘူးဆိုလဲနှာခေါင်းနေရာနာမထည့်ဘဲနဲ့ဒီလိုပုံစံမျိုးလေးလည်းခြယ်လို့ရပါတယ်နော်CD highlight ကလေးရာကာလာငိမ့်တဲ့အတွက် highlight ကို natural glow look နဲ့လိုက်ဖက်တဲ့အတွက် CD highlight ကိုပဲအသုံးပြုပါမယ်နှခမ်းနီအရာကိုပါနီ eyeshadow ကာလာနဲ့လိုက်ဖက်တဲ့ပန်းရောင်လေးကိုပဲဆိုပါမယ်brush အပွားလေးနဲ့ဒီလိုမျိုးလေး blend ပါမယ်ဒါမှနှခမ်းသားလေးရဖူးဖူးလေးပုံစံလေးဖြစ်အောင်လို့ပါနှခမ်းသားဆူဆူလေးရစေဖို့ gloss လေးနည်းနည်းလေးထည့်ပါမယ်တကူလုံး glow လို့ရစေဖို့ serum spray လေးကိုထပ်ပြီးတော့အသုံးပြုပါမယ်မိတ်ကပ်ကိုပပကြည်ကြည်နဲ့ glow လို့ရချင်နေဆိုရင်ဒီပုံစံလေးတိုင်းလိုက်ပြီးတော့ပြင်ဆင်ကြည့်ပါနော်ဗီဒီယိုလေးကို like comment subscribe လုပ်ပေးသွားပါအောင်နော်